ဒီနေ့မှာတော့အားလုံးအတွက်ကတွင်းမိန်စေမဲ့ဝတ်သားချင်ဆက်ဟင်းရီပူပူဆက်ဆက်လေးချက်ပြုတ်နည်းကိုဝင်းညပေးသွားမှာဖြစ်ပါတယ်အတူတူလေ့လာကြည့်လိုက်ရအောင်နော်ပထမဦးဆုံးဝတ်သားအသားကဒါမှမဟုတ်ဝက်ပခုံးသားကိုပပလေးပေးပါပြီးရင်တော့စောင်းနီယုတ်ကောင်းမှုန်စစ်တုံမိတ်ကျင်းနဲ့ရင်းနှင်းငယ်ထည့်ပြီးအသားတွေရတာစိမ့်ဝင်ပြီးတီးရီသွားတဲ့အထိတိတိချာချာနဲ့ပေးရပါမယ်ထို့နောက်ပကံလုံးအလို့တစ်ခုထဲမှာကစုံကန်စုံမှုကိုဇွန်အပြည့်ထည့်ရင်းနှွေးနှွေးလေးနည်းနည်းထည့်ပြီးဒင်းချင်းလိုပြစ်ပြစ်လေးဖြစ်အောင်ဖျော်ပေးပါပြီးရင်တော့အဲ့ဒီကန်စုံမှုအနှစ်တွေကိုစောစောကနေထားတဲ့ဝတ်သားဖက်တွေပေါ်လောင်းထည့်ပြီးသမအောင်ထပ်မံနေပေးရပါမယ်အခုဆိုရင်တော့ဦးထဲမှာစီပူအောင်လုပ်ပြီးကြက်တုံမိတ်ကျင်းကြက်တုံဖြူနဲ့ငရုတ်သီးနဲ့တစုံထဲကစီဝါလာပြီးငွေးကြိုင်လာတဲ့အထိစီတက်ပေးလိုက်ပါစီတက်လို့မွေးလာပြီဆိုရင်တော့ရင်းနှွေးပွက်ပွက်စုကိုလိုအပ်တဲ့လောက်ထည့်ပါပြီးရင်စားတစုံနဲ့ပိငင်ပြားရဲ့ကြီးတစုံထည့်ပေးရပါမယ်ချင်းဆက်အရသာလေးပေါ်လွင်လာအောင်ခဏမြတီးထားပေးပါပြီးနောက်မိမိနှစ်သက်တဲ့အသီးရွက်တွေနဲ့မုံလာဦးအငင်လေးတွေကိုထည့်ချက်ပြီးညံ့သွားပြီဆိုရင်ဆယ်ယူကဟင်းပြင်မဲ့ပကံလုံးရဲ့အောက်ခြေမှာခင်းထားပေးလိုက်ပါဆက်လက်ပြီးအရသာနဲ့ထားတဲ့ဝတ်သားဖက်တွေကိုတတုတ်ချင်းစီခွဲထည့်ပေးရပါမယ်အသားတွေအနေထိုင်ပြီးပုံစံခဲသွားတဲ့အခါမှာညင်သားစွာခွဲထုတ်ပြီးအကျက်ညီအောင်ချက်ပေးပါပြီးရင်တော့ရှာလကာရဲ့ကြီးအနေငယ်စမ်းပေးလိုက်ရုံပါပဲအခုဆိုရင်တော့အသားနဲ့ဟင်းရည်ပူပူလေးကိုစောစောကအတီးရွက်တွေခင်းထားတဲ့ပကံလုံးနဲ့လောင်းထည့်နိုင်ပါပြီအပေါ်ကနေကြက်တုံဖြူတောက်တောက်စင်းကြက်တုံမိတ်ငရုတ်သီးစိမ့်နဲ့ငရုတ်သီးနီလေးတွေဖြူပေးပါနောက်ဆုံးအဆင့်အနေနဲ့အနက်မွေးမွေးလေးထွက်လာအောင်စီပူပူလေးအပေါ်ကနေစမ်းပေးလိုက်မယ်ဆိုရင်တော့စားချင်စပွဲဝတ်သားချင်ဆက်ဟင်းရည်လေးသုံးဆောင်ဖို့အဆင်သင့်ဖြစ်ပါပြီတနည်းချင်းတို့လည်းအိမ်မှာကိုယ်တိုင်ချက်စားကြည့်ဖို့မမေ့နဲ့နော်